အဲ့တမုန်ရဲမှာတော့အနက်ကရတိုင်ကျွန်တော်တို့ဒရုန်းနေနဲ့ထရောဘုံလုံးရာကျော်လောက်ချပြီးတိုက်ခိုက်နေတာရှိတယ်တမောညမှာရှိနေတဲ့ရရှိစစ်တင်တာတာမီဂုံမိသားစုဝင်များမိဂုံမိသားစုဝင်များနေတဲ့အပြင်းထန်ခုခံမှုခုခံတိုက်ခိုက်ဆောင်ရွက်နေရမှာရှိပါတယ်ရှမ်းပြည်နယ်မြောက်ပိုင်းတာမိုးညင်းဒေသမှာတရင်တွေကိုဒရုန်းဘုံတွေချပြီးတော့တိုက်ခတ်ခံရမှုတွေရှိနေကြောင်းပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ဇော်မင်းထွန်းကပြောပါတယ်ဗိုလ်ချုပ်ဇော်မင်းထွန်းကမီဒီယာတွေကိုပေးပို့တဲ့တန်ဖိုင်မှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်ပြောင်းလဲလာတဲ့စနင်းပြူဟာတွေအရအခုဒရုန်းဘုံကိုဒရုန်းသုံးပြီးတိုက်ခတ်မှုကိုအများဆုံးထိရောက်အောင်ကာကွယ်ဖို့ဆောင်ရွက်လျက်ရှိတယ်လို့ဗိုလ်ချုပ်ဇော်မင်းထွန်းကပြောပါတယ်ကျဲချတဲ့ drop ဘုံရေကျော်ကလည်းအလုံးရနဲ့ခြီရှိတယ်လို့သိရပါတယ်။ normal sign ကရှမ်းပြည်မြောက်ပိုင်းရခိုင်ပြည်နယ်၊ကယားပြည်နယ်နဲ့လိုင်ကော်မြို့တို့မှာဖြစ်ပွားနေတဲ့တိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးတော့ဗိုလ်ချုပ်ဇော်မင်းထွန်းကထည့်သွင်းပြောခဲ့တာလည်းဖြစ်ပါတယ်။ဗိုလ်ချုပ်ဇော်မင်းထွန်းကဒီနေ့ထိတွေ့တိုက်ပွဲဖြစ်ပွားမှုအခြေအနေနဲ့ပတ်သက်ပြီးရှမ်းပြည်အရှေ့မြောက်ဘက်မှာလောက်ကင်နာမှာရှိတဲ့ရှင်ခုတ်ထန်စခန်းကိုဝင်ရောက်တိုက်ခတ်နေတာရှိပါတယ်။ပြီးတော့အမှတ်190ချီလင်းတရင်တောင်မွေးရဲကိုဝင်ရောက်တိုက်ခိုက်တာရှိပါလေ။အဲ့ဒီတောင်မွေးရဲမှာတော့မနက်ကလေးကဒရုန်းတွေနဲ့ဒရော့ဘုံအလုံးအရာခြေလောက်ချပြီးတိုက်ခိုက်နေတာရှိပါလေ။တောင်မွေးရဲမှာရှိတဲ့သူတွေကအပြင်းအထန်ခုခံနေရတယ်ဆိုပြီးတော့ဗိုလ်ချုပ်ဇော်မင်းထွန်းကပြောတော့ပါလေ။ဒါအပြင်အရှေ့မြောက်တိုင်းစစ်ဌာနချုပ်နယ်မြေရှမ်းပြည်နယ်အရှေ့မြောက်ဘက်မှာလည်းတချို့စခန်းတွေကိုဒရုန်းသုံးပြီးတော့ဒရော့ဘုံတွေနဲ့ပဲအကျဉ်းချင်းလာရောက်တိုက်ခိုက်တာရှိပါလေ။တချို့စခန်းတွေကိုစနေပြူဟာအရာပြန်လဲပေါင်းစည်းခံရတာမျိုးတွေရှိပြီးအဲ့ဒီပြောင်းလဲလာတဲ့စနေပြူဟာအရာဒရုန်းသုံးပြီးတိုက်ခတ်ခံရမှုကိုအများဆုံးထိရောက်စွာကာကွယ်နိုင်ဖို့ဆောင်ရွက်လျက်ရှိတယ်လို့ပြောပါတယ်အခုလက်ရှိတိုက်ပွဲဖြစ်နေတဲ့ Troy စခန်းနဲ့ပတ်သက်ပြီး Troy စခန်းကကျဉ်းကျဉ်းခံခုခံမှုကြောင့်ရန်သူတွေပြန်ပြီးတော့ဆုတ်ခွာသွားတယ်ဆိုပါတယ်အဲ့ဒီအနေနဲ့မှာလိုင်းလန်ရှင်းလင်းလျက်ရှိပြီး Troy စခန်းဟာရခိုင်ဒေသဖွံ့ဖြိုးတိုးတက်ရေးအတွက်အိန္ဒိယနဲ့မြန်မာဆောင်ရွက်နေတဲ့စစ်သွေးလမ်းကြောင်းဆောင်ရွက်နေတဲ့နေရာမှာအရေးကြီးတဲ့လုံခြုံရေးစခန်းလိုလည်းပြောပါတယ်။နိုဝင်ဘာ15ရက်နေ့မှာကယားမြို့နယ်လွိုင်ကော်မြို့ရှိလွိုင်ကော်အချင်းဟောင်းကိုလာရောက်တိုက်ခိုက်ခဲ့တဲ့အရာတွေဖြစ်ပွားပြီးပြည်내ရဲတပ်ဖွဲ့မှုယုံအနီးမှာလည်းထိတွေ့တိုက်ပွဲဖြစ်ပွားကြောင်းဗိုလ်ချုပ်ဇော်မင်းထွန်းကပြောပါတယ်။ဒီအချိန်နဲ့ပတ်သက်ပြီးဗိုလ်ချုပ်ဇော်မင်းထွန်းကလွိုင်ကော်တက္ကသိုလ်မှာဝင်ရောက်တိုက်ခတ်မှုတွေရှိခဲ့ပါတယ်။ပြီးရင်ကျွန်တော်တို့အနေနဲ့ကဲထုတ်နိုင်တဲ့အရေးအတွက်တွေပညာရေးဆိုင်ရာအဆောက်အအုံကိုစီးရီးပြင်းမှန်ဖြစ်တိုက်ခတ်ခဲ့တာတွေကိုထုတ်ပြန်ခဲ့တယ်လို့လည်းပြောပါတယ်။နောက်ပြီးတော့လက်ရှိအချိန်မှာနိုင်ငံတော်ဝန်မြို့ပေါင်း30ကျော်မှာတက်မတော်ထောက်ခံပွဲတွေလည်းပြုလုပ်လျက်ရှိတယ်လို့ဆိုပါတယ်။ဒီလက်ရှိဖြစ်နေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးတော့1948အခြေအနေနဲ့ပလန်ဥပမာပေးပြီးတော့ပြောသွားပါတယ်။1948ခုနှစ်လွတ်လပ်ရပြီးကာလမှာလည်းအဲ့ဒီလိုပဲတနိုင်ငံလုံးအကြမ်းဖက်တောင်းကျဉ်သူတွေလက်အောက်ကိုရောက်နေတာဖြစ်ပြီးရန်ကုန်မြို့ကိုကွက်လေးပဲကျန်ကြောင်းဒါကြောင့်ရန်ကုန်မှာအင်းစိန်ဒေသကလည်း KNDO လက်ထက်မှာရောက်နေတာဖြစ်ကြောင်းဒီအခြေအနေကနေပြီးတော့တက်မတော်အနေနဲ့တနိုင်ငံလုံးကိုပြန်လည်တည်ဆောက်ခဲ့ရတယ်ဆိုပြီးတော့ဗိုလ်ချုပ်ဇော်မင်းထွန်းက1948လောကအခြေအနေကိုလည်းဥပမာပေးပြောသွားပါလိမ့်အမေရိကန်သမ္မတဂျိုဘိုင်ဒန်နဲ့တရုတ်သမ္မတရှီဂျင်ပင်တို့တကားပိတ်ဆွေးနွေးနေတယ်လို့သိရပါလိမ့်ဆွေးနွေးမှုတွေမစတင်ခင်မှာအမေရိကန်သမ္မတဂျိုဘိုင်ဒန်ကတစ်ဖက်နဲ့တစ်ဖက်ပူးနားလည်ဖို့ရည်ရွယ်ပါတယ်လို့ဆိုလာပါလေ။သမ္မတဂျိုဘိုင်ဒန်နဲ့တရုတ်သမ္မတရှီဂျင်ပင်တို့နှစ်ဦးအမေရိကန်ပြည်ထောင်စုဆန်ဖရန်စစ္စကိုမှာတွေ့ဆုံပြီးခုလိုခေါင်းဆောင်တို့မျက်နှာချင်းဆိုင်တွေ့ဆုံလာမှုဟာတစ်ဖက်နဲ့တစ်ဖက်ပူးပြီးနားလည်မှုရှိလာအောင်ဖြစ်တယ်လို့သမ္မတဂျိုဘိုင်ဒန်ကပြောပါတယ်။အာရှပစိဖိတ်ဒေသဆိုင်ရာစီးပွားရေးပူးပေါင်းဆောင်ရွက်မှုဖိုရမ် APEC ညီလာခံမှာခေါင်းဆောင်နှစ်ဦးတွေ့ဆုံခဲ့တာပါ။နောက်ဖက်ချားကတင်းမာမှုတွေဟာပဋိပက္ခအစဉ်အထိမရောက်သင့်ပါဘူးလို့သမ္မတဘိုင်ဒန်ကပြောသလိုတရုတ်သမ္မတရှီဂျင်ပင်ကလည်းတစ်ဖက်နဲ့တစ်ဖက်ကြောခံကြဖို့ဆိုတာနည်းလမ်းမကျပါဘူးလို့တုံ့ပြန်ပြောဆိုပါတယ်။ဒါဟာတစ်နှစ်အတွင်းခေါင်းဆောင်နှစ်ဦးကြားပထမအဦးဆုံးချိန်တွေ့ဆုံမှုဖြစ်ပြီးနိုင်ငံခြားစည်ရေးတင်းမာမှုဥယျာဉ်စေဝါပြဿနာဉာဏ်ရည်တု AI ပညာကိစ္စတွေဖြည့်ရှင်းနိုင်ဖို့မျှော်လင့်ထားပါတယ်။ဒါပေမဲ့တကြီးမမတစုံတရာဖြည့်ရှင်းမှုလုပ်နိုင်လိမ့်မယ်လို့နှစ်ဖက်တောင်ရှိသူတွေကြောင့်မျှော်လင့်ချက်ကြီးတော့မရှိပါဘူး။လက်ရှိထိုင်ဝမ်အရေးတောင်တရုတ်ပြည်နယ်ပြင်အရေးအစ္စရေးဟားမတ်စစ်ပွဲယူကရိန်းကိုရုရှားကျူးကျော်မှုမြောက်ကိုရီးယားအရေးလူ့အခွင့်အရေးအစရှိတဲ့ကိစ္စရပ်တွေဆွေးနွေးဖို့အဲ့ဒီကိစ္စရပ်အားလုံးပေါ်မှာနှစ်ဖက်ချသဘောထူညီမှု
ဒါတွေကိုလုပ်ဖို့အတူညီတာတွေကိုပေါင်းစပ်ညီနိုင်ဖို့ရှိတယ်လို့ဂျိုးဘန်နဲ့ကပြောပါတယ်။ဆွေးနွေးမဲ့အထက်အဓိကအကြောင်းရင်းထဲမှာနှစ်ဖက်စစ်ဘက်ဆက်ဆံရေးပြန်ဖွဲ့ဖို့ဆိုတာလည်းပါပါတယ်။2022ဩဂုတ်လကအောက်လော့အုခရိုင်းနန်စီပလိုစီထိုင်ဝမ်ကိုတွားရောက်ခဲ့တဲ့အတွက်တရုတ်ဘက်ကအဲ့ဒီဆက်ဆံမှုကိုဖျက်တောက်ပစ်ခဲ့ပါတယ်။ခေါင်းဆောင်အုပ်တွဲဆောင်ချက်ကနအုပ်ပိုင်းမှာသတင်းမီဒီယာတွေရှေ့အမှတ်ချက်စကားအသီးသီးပြောဆိုခဲ့တဲ့နောက်တကားပိတ်ဆွေးနွေးမှုတွေလုပ်ခဲ့ပါတယ်။တကားပိတ်ဆွေးနွေးရမှာတော့ဘာလို့ဆွေးနွေးဖို့ဆိုတာလဲသေချာမသိရသေးပါဘူး။နိုင်ငံရေးလှစ်လာသုံးသပ်သူတွေကတော့အဓိကဣသရေလ်ဟားမတ်စ်ဘက်မှတရုတ်အနေနဲ့ပုံမပါဝင်တဲ့ကြောင့်အမေရိကန်ကပြောနေတဲ့ကိစ္စရုရှား-ယူကရိန်းပဋိပက္ခမှာတည်းတရုတ်အနေနဲ့သူတို့ကိုဖြောင်းပြပေးဖို့အတွက်ကိစ္စတွေလည်းပါဝင်နိုင်တယ်လို့ဆိုပါတယ်။တရုတ်ဆိုရကတော့လက်ရှိချိန်မှာရုရှားနဲ့ယူကရိန်းကိစ္စနဲ့ပတ်သက်ပြီးလဲကိုယ်စားလှယ်ဖွဲ့စည်းထုတ်ထားသလိုနောက်ပြီးတော့အရှေ့လက်ပံပြိပကအရေးနဲ့ပတ်သက်ပြီးတော့တရုတ်ကိုယ်စားလှယ်ကနှစ်ဖက်ကောင်းဆောင်တွေနဲ့လိုက်လံတွေ့ဆုံနေရှိတယ်လို့သိရပါတယ်။ဂါဇာမှာအကြီးဆုံးစစ်ရုံကြီးဖြစ်တဲ့ရှီဖာစစ်ရုံကြီးမှာစစ်လက်နက်ပစ္စည်းတွေသိမ်းဆည်းရမိကြောင်းအစ္စရေးကကြေညာပါတယ်။ဂါဇာကအကြီးဆုံးစစ်ရုံအဲရှီဖာကိုဗုဒ္ဓနဲ့စော်ပိုင်းကအစ္စရေးတပ်တွေဝင်ရောက်စီးနင်းခဲ့ပြီးနောက်ပိုင်းဟားမတ်စ်ဘက်ပိုင်းလက်နက်တွေထောင်လိုင်းရေးပစ္စည်းတွေနဲ့စစ်တွေပစ္စည်းတွေတွေ့ရှိခဲ့ကြောင်းသိရပါတယ်။ဣသရေလ်ကဝေးတဖွဲ့ IDF ရဲ့ဗီဒီယိုထုတ်ပြန်ချက်မှာစီးရုံတွင်ဝင်စီးနှင်းတဲ့မြို့ကွင်းတွေကိုသိမ်းဆည်းရမိတဲ့ဆိုတဲ့စစ်ပစ္စည်းတွေတွေ့ရပါတယ်။ Hamas ဖွဲ့ရဲ့ကျမယုံကြည်ဌာနဘက်ကတော့ Israel စစ်တပ်ကဗာလနဲ့မှမတွေ့ဘူးလို့တုံ့ပြန်ပါတယ်။ Israel ဝန်ကြီးချုပ်ဘင်ဂျမင်နေတန်ယာဟုကဂါဇာကမ်းမြောက်မှာ Israel တပ်ဖွဲ့မရောက်နိုင်တဲ့နေရာမရှိပါဘူး။ Hamas တွေပုံစံမြင်မရှိသလိုခိုလုံစရာနေရာမရှိဘူးလို့ကြေညာချက်ထုတ်ပါတယ်။ Hamas တွေကိုချေမှုန်းပြီးတစားကနေကိုပြန်ကယ်ထုတ်မယ်လို့ဆိုပါတယ်။ဂါဇာကျွမ်းမအင်ဝင်ဌာနရဲ့အကြီးတန်းအရာရှိကတော့ဣသရေလ်တပ်ဖွဲ့ဝင်တွေဟာအရေးပေါ်ခွဲစိတ်ခံနေပါဝင်ရှီဖာကမြောက်ခန်းနဲ့တခြားဆောင်တွေကိုဝင်ရောက်ဖျက်ဆီးခဲ့တယ်ပြောပါတယ်။စီးနင်းမှုစတင်ပြီးနိုင်ပိုင်းကြာထိသူတို့အဲ့ဒီမှာရှိနေတော့မှလို့စဉ်းဥထမပြောပါတယ်။လူနာတွေအမျိုးသမီးတွေကလေးတွေကြောက်လန့်နေကြတယ်။စဉ်းဥတွင်ချင်းတွေကတော့တိကျအတည်ပြုနိုင်ဖို့ခက်ခဲနေပါတယ်။ဣသရေလ်ကရှီဖာစင်းတို့မှာဟားမတ်တွေရှိတယ်လို့ပြောပြီးဒါကိုသက်သေပြနိုင်တဲ့တပ်ပုံနဲ့ဗီဒီယိုတွေထုတ်ပြန်တာမျိုးမရှိပေမဲ့အဲ့ဒီအနီးအနားလူမျိုးရက်ွက်တွေထဲမှာဟားမတ်တပ်သားတွေလှုပ်ရှားနေတဲ့ဗီဒီယိုတွေကိုထုတ်ပြန်ပါလိမ့်။အဲ့ဒီတက်ကစာသင်ကျောင်းတွေနဲ့ပလီတွေနီးမှာဒုံးကျည်တွေနဲ့လက်နက်တွေအထိုင်ချထားတာကိုတွေ့ရပါတယ်။ဟားမတ်နဲ့စင်းတို့ကတော့ဆွတ်ဆွတ်ချက်အားလုံးကိုညင်းပါတယ်။ဒီစင်းငင်းမှုနဲ့ပတ်သက်ပြီးဟားမတ်ရဲ့ထုတ်ပြန်ချက်တွေမှာတမချိုးပိုင်နဲ့ဆူရကစင်းငင်းမှုလုပ်ဖို့ဣသရေလ်ကိုမီးစိမ်းပြခွင့်ပြုပေးခဲ့ပြီးဒီအတွက်အမေရိကန်အနေနဲ့အပြည့်အဝတောင်းယူရမယ်လို့ဆွတ်ဆွဲထားပါတယ်။အမေရိကန်သမ္မတအင်ဖြူရောကတော့ဟားမတ်ရဲ့ဆွတ်ဆွဲချက်ကိုပယ်ချပါတယ်။စေယုံဘွိုက်မှာအစ္စရေးစစ်စင်ရေးကိုလုပ်ဖို့ကျွန်တော်တို့သဘောတူကြတာမရှိဘူးဆိုပြီးတော့မျိုးသားလွန်ကြုံရေးကောင်စီပြောရေးဆိုခွင့်ရှိသူဂျွန်ကာဘီကသတင်းထောက်တွေကိုပြောပါတယ်။စေယုံစီးနင်းမှုပြီးမှသမ္မတဂျိုးဘိုင်နန်ဟာစစ်ပွဲနောက်ဆုံးဖြစ်ပေါ်တိုးတက်မှုနဲ့ပတ်သက်ပြီးနေတန်ညာဟုနဲ့စကားပြောခဲ့ပါတယ်။ထောင်လိုင်းအချက်လက်နဲ့စစ်စင်ရေးဆိုင်ရာလိုအပ်ချက်အရဣသရေလ်ကဝေးတပ်ဖွဲ့ IDF တပ်ဖွဲ့တွေရှီဖာစေယုံကတတ်မှတ်ထားတဲ့ area မှာ Hamas တွေကိုတိကျတဲ့ပြစ်မှတ်ထားစစ်စင်ရေးကိုလုံဆောင်နေတယ်လို့ IDF ကထုတ်ပြန်ကြေညာပြီး Hamas တိုက်ခိုက်သမားအလုံးလက်နက်ချဖို့တိုက်တွန်းထားပါတယ်။ဣသရေလ်တပ်ဖွဲ့တွေဟာရဲသားတွေထိခိုက်မှုမရှိစေဖို့ရည်ရွယ်ပြီးထိခိုက်လွယ်တဲ့ပတ်ဝန်းကျင်အနေထားမှာကြိုတင်ပြင်ဆင်လေ့ကျင့်ထားတဲ့စစ်ဘက်ဆိုင်ရာအဖွဲ့တွေနဲ့ Arab Brothers ကပြောဆိုသူတွေပါခေါ်ဆောင်သွားတယ်လို့ Israel စစ်တပ်ကထုတ်ပြန်ပါတယ်။စပ်သုံးစီရှိပါလျက်နဲ့ရောင်းချပေးခြင်းရှိတဲ့စိုင်းချုပ်ကိုစီစစ်အရေးယူနေတယ်လို့သိရပါတယ်။စပ်သုံးစီရှိလျက်နဲ့မော်တော်ယာဉ်တွေကိုရောင်းချပေးခြင်းရှိတဲ့အယောင်ဆိုင်ချုပ်ကိုအရေးယူခဲ့တယ်လို့ထုတ်ပြန်ကြေညာသိရပါတယ်။စပ်သုံးစီတင်သွင်းတူလောင်ဖျံဖြူခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီအနေနဲ့အများပြည်သူကစပ်သုံးစီတွေအဆင်ပြေလုံလောက်စွာဝယ်ယူသုံးစွဲနိုင်ဖို့အတွက်ရန်ကုန်မြို့တွင်းမှာရှိတဲ့စက်သုံးစီရောင်းဆိုင်တွေကိုစက်သုံးစီပြက်လက်မှုမရှိစေဖို့တိလဝါတုံလောင်ကန်စခန်းကနေလုံလောက်စွာဖြည့်တင်းနေရဆိုပြီးအဲ့ဒီထုတ်ပြန်ချက်မှာဖော်ပြပါတယ်။ဒါပေမဲ့စက်သုံးစီရောင်းဆိုင်သုံးဆိုင်ကမော်တော်ယာဉ်ချုပ်ကိုရောင်းဆိုင်တွေမှာစီရှိလျက်နဲ့ရောင်းချပေးခြင်းမရှိကြောင်းစစ်ဆေးတွေ့ရှိလို့စီစစ်ပြီးရေနံနဲ့ရေနံထွက်ပစ္စည်းဆိုင်ရာဥပဒေစီမံခန့်ခွဲမှုနည်းလမ်းအရစက်သုံးစီတင်သွင်းတူလောင်ဖျံဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီမှာအရေးယူလျက်ရှိတယ်လို့သိရပါတယ်။နိုဝင်ဘာ4ရက်နေ့ကရန်ကုန်တိုင်းတိလဝါစိတ်ကန်းကိုပြည်ပမှ73စီတင်သင်းမော်တွေရောက်ရှိလာတာကြောင့်သက်ဆိုင်ရာတူလောင်ကန်တွေကိုစီတင်သင်းမော်3စီမှာ73စီတွေချယူဖြစ်တင်းလျက်ရှိပြီးထပ်မံပြီးစီဖြာယူဖြစ်တင်းဖို့စိတ်ကန်းမှာစောင့်ဆန်းနေတဲ့စီတင်သင်းမော်2စီရှိကြောင်းနဲ့နောက်ထပ်ထပ်မံဝင်ရောက်မဲ့စီတင်သင်းမော်တွေရှိကြောင်းလည်းဆိုပါတယ်73စီတင်သွင်းတူလောင်ဖျံဖြူးခြင်းလုပ်ငန်းကော်မတီနဲ့ရန်ကုန်ပါဝင်
တနိဒာကြီးပြည်နယ်အသီးသီးမှာရှိတဲ့စစ်တုံးစီအယောင်ဆိုင်တွေကိုနိုဝင်ဘာ14ရက်နေ့မှာစီးတင်းရင်1323စီနဲ့92ရော9သိန်းကျော် 95 ရော13500ကျော်ဒီဇယ်စီ8500ကျော်ပရီမီယံဒီဇယ်စီ6သိန်းကျော်ဖြည့်တင်းပေးနိုင်ခဲ့တယ်လို့ထုတ်ပြန်ကြေညာသိရပါတယ်